မင်္ဂလာပါ။အခုဒီဗီဒီယိုဖိုင်မှာတော့ဒီသုတေသနတွေမှာရေးကြားလင့်ရှိတဲ့ significance of study အကြောင်းကိုဆွေးနွေးတင်ပြပေးမှာဖြစ်ပါတယ်။ significance of study ကိုသုတေသနတွေမှာမဖြစ်မနေရေးရပါတယ်။အဲတော့ significance study ဆိုတာဘာကိုခေါ်တယ်လဲဆိုတာကိုကျွန်တော်တို့နားလည်ဖို့လိုလာတယ်။ significance study ဆိုတာကဒီသုတေသနဟာဘာကြောင့်လုပ်ဖို့လိုတယ်လဲဆိုတာကိုရှင်းပြတာလည်းဖြစ်ပါတယ်။အဲ့တော့တချို့သောဒီ paper တွေမှာဆိုရင် significance of study ကိုအစပိုင်း introduction အပိုင်းရဲ့ရှေ့ဆုံးမှာရေးကြနေရှိရပါတော့။ဘာကြောင့်ဒီသုတေသနစာတမ်းကိုရေးဖို့လိုတယ်လဲ။ရေးလို့ရှိရင်ဘယ်လိုအကျိုးကျေးဇူးတွေများမလဲ။အဲ့စတရားပြပါတော့ကျွန်တော်တို့ရေးပေးရတယ်။ဒါ significance of study ပေါ့။ဒုတိယတစ်ချက်ကကြတော့ why research works important ။ဒီသုတေသနကဘယ်လောက်အရေးပါတယ်လဲ။လုပ်ဖို့မဖြစ်မနေလို့ဘောအရေးဒီဟာပေါ့နော်လိုအပ်နေတယ်လေဘယ်လောက်ထိအရေးပါတယ်လေပေါ့နော်ဒါတွေကိုလည်းဒီ significance of study ကနေရှင်းပြပေးပါတယ်နောက်ဆုံးတစ်ခုကကြတော့ဒီသုတေသနကိုလုပ်မယ်ဆိုရင်ဘယ်လိုလူတွေအတွက်ကောင်းကျိုးဖြစ်နိုင်မလဲဘယ်နေရာတွေအတွက်ကောင်းကျိုးဖြစ်နိုင်မလဲဘယ်လိုပေးပုံအကျိုးကျေးဇူးတွေများနိုင်မလဲဆိုတာကိုကျွန်တော်ဖော်ပြပေးတာဖြစ်ပါတယ် scientific research paper တွေမှာတော့နောက်ဆုံးအချက်ကိုအခြေခံပြီးတော့ significance of study ဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့ရေးကြနေရှိရပေါ့နော်ဒါတချို့သော paper တွေကကြတော့ဒီ significance study ကိုအစပိုင်း introduction ထဲမှာပဲပူးတွေ့ပြီးတော့ရေးကြလေရှိတယ်။ဒါကကြတော့ဒီအပေါ်ကနှစ်ချက်ကိုအခြေခံပြီးတော့ရှင်းပြတဲ့ပုံစံမျိုးပါ။ဘာကြောင့်ဒီသုတေသနစာတမ်းကဒီသုတေသနလုပ်ဖို့အရေးပါနေတယ်လဲ။ဒီအကြောင်းအရာကဘာကြောင့်ဒီသုတေသနလုပ်ဖို့ဟိုလိုအပ်နေတယ်လဲဆိုတာမျိုးကိုရှင်းပြတာပေါ့နော်။ Why and how လို့ပါတော့ဟိုအဲဒီကနေထည့်ပြီးတော့ရေးပေးရတယ်ပေါ့။နောက်ဆုံးတစ်ချက်ကြတော့ scientific paper တွေမှာ significance study အမမော benefit to study ဆိုရယ်ခေါင်းစဉ်နဲ့ရေးကြတယ်ဟာပေါ့နော်နောက်တော့ contribution of study ဆိုပြီးတော့ခေါင်းစဉ်နဲ့ရေးကြတာမျိုးရှိပါတယ်အဲ့တော့အနည်းချက်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ significance of study ကိုရေးတာကနှစ်ချက်လို့ပြောလို့ရတယ်ဘာကြောင့်သုတေသနလုပ်ဖို့လိုအပ်တယ်လဲဘာကြောင့်အရေးပါတယ်လဲဆိုတာကတစ်ချက်ပေါ့နော်ဒုတိယတစ်ချက်က contribution ပေါ့ဆိုကျွန်တော်တို့ဒီညမှာအသုံးပြုရတဲ့စကားလုံးလေးတွေကိုလည်းနားလည်ဖို့လိုပါတယ်အသုံးပြုတတ်ကြတဲ့ဒီ significance study ကိုရေးတဲ့အခါမှာအသုံးပြုလို့ရှိတဲ့စကားလုံးလေးပေါ့နော် The particular significance significance of this study lies in the no အဲ့လိုမျိုးတွေ Now we urge argue that this study moves the field forward because ဆိုတာဒါလည်းဒီလိုရေးကြတယ်ပေါ့ Now this study makes some important contribution to ဒါကြတော့ဟိုပါပေါ့ဒုတိယတစ်ချက်ကိုပြောမယ်လို့ပြောရမှာပေါ့နော်ဒုတိယတစ်ချက်ကိုအခြေခံပြီးတော့ပြောထားပါပေါ့ဘယ်လိုကောင်းကျိုးဖြစ်နိုင်လဲဆိုတာပေါ့နော် Now our finding deepen the current understanding about အဲ့လိုမျိုးနော် Now တပါ this study is hoped or expected to benefit ဒါကတော့ဒုတိယတစ်ချက်ကိုအခြေခံပြီးတော့ရေးထားဖြစ်တယ် So ဒီလို significance study ကိုရေးတဲ့အခါမှာအရင်အရှေ့ရေးစရာမလိုပါဘူးအရှေ့ရေးလို့ရှိရင်သိအဆင်မပြေဘူးပေါ့နော်နောက်တစ်ခါကျွန်တော်တို့ကဒီအလွန်အကျွံဖွင့်နေပြီးတော့ရေးစရာမလို့ကျွန်တော်တို့ဘလို့ဘလောက်ထိမျှဝင့်ထားတယ်လဲဆိုတာကိုเนาะဒီသုတေသနရဲ့တွေ့ရှိချက်ကိုရရှိလာမယ့်တွေ့ရှိချက်ကိုအခြေခံပြီးတော့ပဲကျွန်တော်တို့ရေးရမှာဖြစ်တယ် aggregate လုပ်လို့မရဘူး over state လုပ်လို့မရဘူးအရင်ချစ်ထွင်ပြီးတော့ချစ်ပြီးတော့ရေးလို့မရဘူးเนาะ over confidence ဖြစ်လို့မရဘူးလို့ပြောဆိုခြင်းနဲ့ဖြစ်ပါတယ်ကိုယ်ရဲ့သုတေသနရဲ့တွေ့ရှိချက်နဲ့ life ဖတ်တဲ့ဒီဟာအသုံးဝင်မှုအကျိုးကျေးဇူးများမှုကိုဒါကျွန်တော်တို့ရေးပြရမှာဖြစ်ပါတယ်เนาะကျွန်တော်တို့ဘာတွေကိုတင်ပြမလဲဘယ်အကြောင်းအရာကိုဖော်ထုတ်မလဲအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဘယ်လိုအကျိုးကျေးဇူးများမလဲဆိုတာတော့ပဲဒီရထားဖို့ဒါချာကျွန်တော်တို့ရေးပြရမှာပါဒါကြောင့်ကျွန်တော်ရှောင်ရမယ့်ကိစ္စရှိမယ်ဆောင်ရမယ့်ကိစ္စရှိပို့လို့ဆိုရမှာပေါ့เนาะအဲ့တော့ contribution of study တို့မှ benefit of study ဆိုရဲအဲ့ဒီအောက်ကနေ significance study ကိုရေးမယ်ဆိုလို့ရှိရင်တော့အခုလိုမျိုးရေးပေးရမယ်ကျွန်တော်တို့ဒီသုတေသနကိုပြုလို့ဆောင်ရမယ်ဆိုရင်ဘယ်လိုလူတွေကိုကောင်းကျိုးဖြစ်နိုင်မလဲဘယ်ပုဂ္ဂိုလ်တွေကအကျိုးရလဒ်တွေရရှိသွားနိုင်လဲဘယ်လို organization တွေကတစုံတရာအကျိုးဖြစ်သွားနိုင်လဲဘယ်လိုနေရာတွေကအကျိုးကျေးဇူးတွေများသွားနိုင်လဲပေါ့အဲ့ဒါကိုတိကျကြီးကျွန်တော်တို့ကသုတေသနမလုပ်ခင်ကတည်းကစဉ်းစားရပါတယ်ဒီသုတေသနလုပ်မယ်ဆိုရင်ဘယ်လိုလူတွေကိုအကျိုးကျေးဇူးများမလဲဘာတွေရရှိသွားနိုင်တယ်လဲပေါ့နော်အဲ့ဒါမျိုးကိုမျိုးကိုးပြီးတော့ကျွန်တော်ရေးပေးရမယ်။ဒါဒီညမှာကျွန်တော်နမူနာတစ်ခုနဲ့ကြည့်အောင်
The writer really expects that this study will be useful and can give contribution to some parties as a follow. For English teacher, they can use in this they can use this strategy as one of the ways to increase student comprehension in the reading skill. No, Dadigole, Yashidwanai Bare, the English teacher. Not a full student. The use of this study in the teaching and learning process will surely attract the student attention to study. Vocabulary mastery will be increased as a result of student English reading comprehension is improved. Now, research The study focused on explaining the effect of mentoring program on adversity, no? Adversity question board. The freshman student our organization name, no? Freshman students at the FAIDH, so that the team. Fate, sorry, name ponora. Aima, the freshman student do ye mentoring program ha, through ye the adversity pongan yu poma, tayo name la sra, tinoli la rapide. Hello, baluri luri kong yu pina name la sra, tinoluga, time pono. Respondents ka, respondent will have an awareness on the importance of mentoring, no? Dare baluri luri kong yu pina name. Respondent. Now, the teacher and mentor. Teacher and mentor. Now, guidance staff. Guidance staff. Parents. Future researcher. Also, the Gong Yu Pimalesra, no Yibia, new Pibare. Taro, significance of study, Yibum Yene Pibare. The Chutaro de Gonsing, contribution of a study, sorry, Nele Yejare, and a benefit of study, Nele Yejabare. Okay, as a regime, the scientific Pibare ma, significance of study, sorry, Niao, Balo Bibu Yale, Sora Nepatabido, the Bobamelo Yusabare, Alum, Jesu de Mari.